မယောမောကြည့်ကြည့်ခါသူကတိယူနိုင်ငံအနောက်မြောက်ပိုင်းကိုဖြတ်လာတဲ့ဆင်းဆန်းးကောင်ပါတဲ့ဆင်းအုတ်တုတ်ဟာသူတို့လမ်းကြောင်းပေါ်ကရွာတွေမှန်သမရဲကိုဝင်ပြီးစိုက်ခင်းတွေတဲကိုဝင်ရောက်ဆားတောက်ခါချီတိုက်တွေတဲ့ထိဖောက်ဝင်တဲ့အတွက်ဒေါ်လာတသန်းလောက်ပြည့်စည်ဆုံးရှုံးခဲ့ရပြီးဖြစ်ပါတယ်တိယူနိုင်ငံရဲ့ကာကွယ်မျိုးစေ့ဖြစ်တဲ့ဒီအားရှဆင်ရိုင်းတွေဟာယူနန်ပြည်နယ်မှာရှိတဲ့ជីွှမ်ဘန်နာအမျိုးသားတဘာဝဘေးမဲ့တောကနေ ဘာအကြောင်းကြောင်းလမ်းကြောင်းတွေပြီလာလဲသူတို့ရဲ့ခီးဆုံးပန်းနိုင်ငံကဘာလဲဆိုတာမသိရသေးပါဘူးပြီးခဲ့တဲ့ဧပြီလကစလို့ဒီဆင်းအုပ်နှင်လာခဲ့တဲ့ခရီးကကီလိုမီတာ900ရှိနေပါပြီနှင်လာတဲ့ခရီးတစ်လျှောက်မှာကောက်ပဲတိနှံဆိုက်ခင်းမှာ96ဟက်တာလောက်ပြည့်စည်တွားခဲ့ပြီးဖြစ်တယ်လို့အစိုးရရုတ်တန့်ဌာနဖြစ်တဲ့ CCTV ကဆိုပါတယ် ခက်ကြဲကြဲပေါက်တဲ့တစ်တော်မြေမျိုးမှာနေလိုကြတယ်ဆိုလိုတာကသူတို့ဆွေးစားလို့မှီမဲ့အပင်မျိုးတွေပါတဲ့စိမ့်ဆူနေတဲ့ပတ်ဝန်းကျင်မျိုးပေါ့အဲ့လိုပတ်ဝန်းကျင်မျိုးမှာမှစင်တွေကြိုက်တဲ့အစားအစာတွေပေါ့မှလေလို့ជីွှမ်ဘန်နာအမျိုးသားတဘာဝဘေးမဲ့တောဂေဟအင်စတီကျူ့ရဲ့အကြီးတန်းအင်ဂျင်နီယာရှင့်ကျင်းရှောင်ကဆိုပါတယ်ဒေတာကန်တွေရောအာနာဘိုင်းတွေနဲ့ပါဆုတ်ဖွဲ့ထားတဲ့လူယာជីဟာ အများပြည်သူဘေကင်းရေးအတွက်ဒီစင်အုပ်ကိုအနီးကစောင့်ကြည့်နေကြပါတယ်အခုချိန်ထိလူအသေးပြောက်မရှိသေးပါဘူးဒေသခံတွေကစင်တွေကိုအစာနဲ့မြားပြီးလမ်းလွဲတာထရက်ကားတွေနဲ့လမ်းပိတ်ဆို့တာတွေလုပ်ခဲ့ပါတယ်ယူနမ်မာအာရှစင်ဟိုင်းကောင်ရဲ့300ဝန်းကျင်ရှိပြီး1980တုံးကရှိခဲ့တဲ့စင်ကောင်ရဲ့1963កောင်ကနေအကြီးအကျယ်တိုးလာတာဖြစ်တယ်လို့စင်ဝါသတင်းဌာနကဆိုပါတယ် ရှင်ကျင်ရှောင်ကစသစားတကယ်တော့အခုလိုအဖြစ်မျိုးကပထမဆုံးပဲဒါမျိုးတခါမှမဖြစ်ဘူး။ဒါကြောင့်အကြောင်းရင်းတွေကိုစဉ်းစားနေကြရတယ်။အများကြီးစောင့်ကြည့်လေ့လာရဦးမှာပါလို့သူကဆိုပါတယ်။